ကဲတင်းတို့လည်းရုပ်ရှင်ဇလန်းတွေဖြစ်ဖြစ်စာအုပ်တွေဖြစ်ဖြစ်လက်တွေ့ဘဝကပဲဖြစ်ဖြစ်ရာဇဝတ်ဂိုင်းတွေအကြောင်းကိုအနှဲငယ်လောက်တော့ကြာဘူးနာဝရှိကြမှာပါသူတို့ဟာမိသားစုလိုလည်းအချင်းချင်းရည်ညွှန်းကြသေးပြီးဒီဗီဒီယိုကိုကြည့်ပြီးဆိုရင်တော့တင်းတို့အနေနဲ့သူတို့အဖွဲ့သားမဟုတ်နေတာကိုကျဉ်းနှံ့မိစေနိုင်ပါတယ်သူတို့တွေဟာတက်ဆိုင်ရလူအဖွဲ့စည်းအတွင်မှာအကြမ်းဖက်မှုတွေလှုပ်ဆောင်ဖို့သာစူဝေးနေကြတာဖြစ်ပြီးသူတို့အကြောင်းကိုသဘောပေါက်ထားမယ်ဆိုရင်တော့တင်းတို့လည်းကြိုတင်ကာကွယ်မှုတွေလှုပ်ဆောင်နိုင်ကြမှာဖြစ်ပါတယ်။မင်္ဂလာပါပြည်သူ့နိုင်ငံထိုင်းကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့တင်းတို့ကိုကဘာပေါ်ကအန်ဒီရဲ့အများဆုံးရာဇဝတ်ဂိုင်းတွေကတချို့ကိုကျွန်တော်စူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကဲဒီတော့တင်းအနေနဲ့လည်းကြောက်စရာအကောင်းဆုံးရာဇဝတ်ဂိုင်းတွေကိုလေ့လာဖို့အစင်းသိဖြစ်ပြီးဆိုရင်တော့အခုပဲကျွန်တော်တို့ရဲ့အစီအစဉ်လေးကိုစားလိုက်ရအောင်ပါ။Mexican Mafia ကဲသူတို့ရဲ့နာမည်ကတော့ Mexican Mafia ဖြစ်ပေမဲ့သူတို့ဟာ Mexico မှာတည်ထောင်ထားတာမဟုတ်ပဲ American ကဖြစ်ပါတယ်။သူတို့ဟာ California အကျဉ်းတော်မှာအင်အားအကောင်းဆုံးအဖွဲ့အစည်းတစ်ခုဖြစ်ပြီးတရားဝင်အဖွဲ့သား400ကျော်နဲ့အဖွဲ့သားဖြစ်လာဖို့မျှော်လင့်ရင်းရာဇဝတ်မှုကျူးလွန်နေကြတဲ့တွေ့ပတ်900ကျော်ရှိပါတယ်။အဲဒီအဖွဲ့ဟာ1958ခုနှစ်မှာ Los Angeles ရဲ့နေရာအနှံ့ကအမျိုးမျိုးသော Hispanic Gangster တွေစုပေါင်းဖွဲ့စည်းခဲ့တာဖြစ်ပြီးရွေးချယ်ကတော့သူတို့ကိုသူတို့တခြားသောဂိုင်းတွေရဲ့အန္တရာယ်ကနေကာကွယ်နိုင်ဖို့ဖြစ်ပါတယ်။အလုံးနဲ့မကြခင်မှာပဲသူတို့ရဲ့အဖွဲ့ဟာလူဦးရေတိုးဝလာသလိုအကြမ်းဖက်မှုတွေကလည်းတိုးဝလာပြီး1960ခုနှစ်အစောပိုင်းကာလတွေရဲ့ကြောက်စရာအကောင်းဆုံးနဲ့အလေးစားခံရဆုံးဂိုင်းတစ်ခုဖြစ်လာခဲ့ပါတယ်။ထူးခြားတာကမက္ကဆီကန်မာဖီးယားဟာဂိုင်းကောင်းဆောင်မရှိဘဲတခြားသောအဖွဲ့ဝင်တွေဟာအဖွဲ့ကိုစားညှို့ချနိုင်တဲ့အခွင့်အာဏာရှိနေကြတာဖြစ်ပါတယ်။အဖွဲ့ဝင်အသစ်တွေဟာစပိန်စကားပြောသူတွေဖြစ်ဖို့လိုအပ်တယ်လို့မိသားစုဆိုင်ရာအချက်လက်တွေပေးပို့ဖို့နဲ့လူတက်မှုခိုးမှုစတဲ့စစ်ဆေးဆန်းသတ်မှုတချို့ကိုပါအောင်မြင်ဖို့လိုအပ်ပါတယ်။တကယ်လို့သူတို့အနေနဲ့အောင်မြင်အောင်မဆောင်ရွက်နိုင်ပဲကြာဆုံးမယ်ဆိုရင်တော့အပြစ်ပေးမှုတွေပါလိုက်ပါလာတတ်တာကြောင့်အဲ့ဒီဆန်းသတ်မှုဟာတစ်ချိန်တစ်ခါတည်းသာလှုံ့ဆော်လို့ရမှာဖြစ်ပါတယ်။ Footing backအာရှနေမည်ဖြစ်တဲ့ဟောင်ကောင်မှာတော့ဘေဒီစံကျင်တဲ့ရက်ဆက်အကြမ်းဖက်ခြင်းတွေအတွက်အသုံးပြုတဲ့စကားလုံးဟာ 14K Trust ဆိုတာပဲဖြစ်ပါတယ်။သူတို့ဟာအာရှတိုက်တစ်ခုလုံးကိုဘိန်းနဲ့ဘိန်းဖြူတွေအတီးကဖြန့်ချီနေကြတာလည်းဖြစ်ပါတယ်။တရုတ်ပြည်တွင်းစစ်ပွဲအပြီး1949ခုနှစ်မှာတော့ Detroit အဖွဲ့ကိုတရုတ်က Republican Party ကဒုတိယဗိုလ်ချုပ်မှူးကြီးဟာ Communist စံကျင်လှုပ်ရှားမှုအဖွဲ့စည်းတရက်အသွင်နဲ့စတင်ဖွဲ့စည်းခဲ့တာပါ။သူတို့ရဲ့ရန်လိုမှုနဲ့ကျွန်းအပြင်ကဂိုင်းခွဲတွေအလုံးကိုထိန်းချုပ်နိုင်မဲ့ခေါင်းဆောင်ကင်းမဲမှုတို့ကြောင့်ဒီအဖွဲ့ဟာအတော်လေးထူးခြားလာခဲ့ပါတယ်။1990ခုနှစ်တွေမှာတော့ Detroit အဖွဲ့ဟာအာကောင်ဆုံးကာလတွေလိုတော်ဆိုနိုင်ပြီးတရုတ်နိုင်ငံရဲ့အိန္ဒိချင်းနိုင်ငံတွေမှာရောအနောက်နိုင်ငံတော်တော်များများအထိပါလွှမ်းမိုးလာခဲ့ပါတယ်။ယနေ့ခေတ်မှာတော့အဲ့ဒီအဖွဲ့ဟာအဖွဲ့ဝင်ပေါင်း2000ကျော်ကျော်ရှိပြီးဟောင်ကောင်မူရည်ဈေးကွက်ကိုလွှမ်းမိုးထားစေပဲဖြစ်ပါတယ်။ Aryan ညီကိုများကဲဒီအဖွဲ့ကတော့လူဖြူရာဇဝတ်ဂိုင်းထဲမှာလူမုံတိခံရဆုံးဂိုင်းတစ်ခုဖြစ်ပြီးစုစုပေါင်းအဖွဲ့ဝင်2000ကျော်အထိရှိပါတယ်။ RN ညီနောင်အဖွဲ့ဟာသူရဲ့လူမျိုးရေးအသားအရောင်ခွဲခြားမှုရန်လိုအနိုင်ကျင့်မှုစတဲ့ဂုဏ်သတင်းတွေကြောင့်ကြော်ကြားလာပြီးအဲ့ဒီဂိုင်းဟာ1960ခုနှစ်နောက်ပိုင်းဆန်ခွန်ထရန်ပြည်နယ်မှာပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။ဆန်ခွန်ဒင်းပြည်နယ်အချင်းအောင်ကနေပေါ်ပေါက်လာခဲ့တဲ့သူတို့အဖွဲ့ဟာ Black Family လိုမျိုး American လူမဲဂိုင်းတွေအင်အားကောင်းလာတာကိုတံပြန်တိုက်ခိုက်ဖို့အတွက်စတင်လာခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့အချိန်ကြာလာတဲ့အမျှသူတို့ဟာအင်အားအကောင်ဆုံးရာဇဝတ်အဖွဲ့တွေမှာပါဝင်လာခဲ့ပြီးအချင်းတောင်လူတပ်မှုရဲ့20ရာခိုင်နှုန်းလောက်ဟာသူတို့လက်ချက်ကြောင့်ဖြစ်လာခဲ့ပါတယ်။ဒါဟာအချင်းသားဦးရဲ့တရာခိုင်နှုန်းလောက်ရှိပြီးမဲ့သူတို့ဟာမူရေးဆေးဝါးကုန်ကူးခြင်းချင်းချောက်ငွေတောင်းခြင်းတရားမဝင်ပြည်ထစာလုပ်ငန်းကြီးစားလူတပ်ပေးခြင်းစတာတွေအထိပါအဓိကဆောင်ရွက်လာပါတယ်။သူတို့ရဲ့အဖွဲ့ဝင်ဖြစ်ဖို့ကလည်းအတော်လေးခဲယဉ်ပြီးအဖွဲ့ဝင်ဖြစ်လို့သူဟာဂိုင်းကိုတစ္ဆာစောင့်တည်ကြောင်းတက်တည်ပြတဲ့အနေနဲ့မတူညီတဲ့အဖွဲ့ကတခြားသောအချင်းပေါ်တူကိုတတ်ဖြတ်ပြရမှာပဲဖြစ်ပါတယ်။သူတို့အဖွဲ့ဝင်တွေဟာအဖွဲ့သားဘဝကိုသွေးထွက်တန်ယူခြင်းနဲ့စတင်ပြီးသွေးထွက်ခြင်းနဲ့ပဲအဆုံးသတ်ကြပြန်ပါတယ်။အကြောင်းကတော့သူတို့အဖွဲ့တွေကထွက်နိုင်မဲ့နည်းလမ်းတစ်ခုသီးသောဟာတည်ဆုံးခြင်းပဲဖြစ်ပါတယ်။Panbone Uni ရုပ်တရက်ကြားလိုက်မယ်ဆိုရင်တော့သူတို့ရဲ့နာမည်ဟာပန်းဆိုင်တစ်ခုရဲ့နာမည်လို့ထင်ကောင်းထင်နိုင်ပေမဲ့တကယ်တော့ Panbone Uni ဟာထိုင်ဝမ်ကအင်အားအကြီးဆုံးရာဇဝတ်ဂိုင်းတွေကတစ်ခုအပါအဝင်ဖြစ်ပါတယ်။အဖွဲ့ဝင်ပေါင်း1000ကျော်ပါဝင်ဖွဲ့စည်းထားပြီးသူတို့ဟာစီးပွားရေးလုပ်တရားဟန့်ပြပေမဲ့သူတို့ရဲ့အဓိကလုပ်ငန်းကတော့အုပ်စုဖွဲ့ရာဇဝတ်မှု၊မျိုးရေးစေဝါးရောင်းဝယ်ဖောက်ကားမှု၊ငွေညှင်းမှုနဲ့သူတို့အကြောင်းအများပြဖော်ထုတ်သိရှိသွားတဲ့သတင်းတောက်တွေကိုအစားဖြောက်မှုတွေပဲဖြစ်ပါတယ်။
1950ခုနှစ်တရုတ်ပြည်မကြီးမှစတင်ဖွဲ့စည်းခဲ့တဲ့တရုတ်ရာဇဝတ်ကိုင်ဟာခဏအကြာမှာပဲထိုင်ဝမ်ကျွန်းကိုပြောင်းရွှေ့သွားခဲ့ရပြီး1980ခုနှစ်ကာလမှာတော့ဘန်ဘောယူနီယံဂိုင်ဟာဘိန်းမြူဈေးကွာမှာလွှမ်းမိုးခဲ့တယ်လို့တရုတ်နိုင်ငံရဲ့အိန္ဒိချင်းနိုင်ငံတွေနဲ့ကယ်လီဖိုးနီးယားစီကိုပါခြေစပ်ပြီးလက်စ်ဗီဂါကကာစီနိုတွေမှာလည်းပါဝင်လာခဲ့ပါတယ်သူတို့ဂိုင်းကိုပုံမအင်အားကောင်းစေတာကတော့ပြည်တွင်းနိုင်ငံရေးသမားတချို့ကြောင့်ပဲဖြစ်ပြီးအဲဒီဂိုင်းဟာကြီးစင်ငယ်လိုက်အုပ်ချုပ်ရေးစနစ်မရှိပဲအဖွဲ့ခွဲတစ်ခုစီကိုခေါင်းဆောင်တအူကတာဝန်ယူအုပ်ချုပ်တယ်လို့အဖွဲ့သားတက်တွေဟာလည်းစီကံလိုက်နိုင်ရပြီးမဟုတ်ဘူးဆိုရင်တော့သူတို့ရဲ့လက်တန်းတွေဆုံးရှုံးသွားမှာပဲဖြစ်ပါတယ် Bless Gorilla Family ကဲတခြားဂိုင်းတွေနဲ့မတူညီတာကတော့ဒီအမဲရောင်ပျောက်ကြားမိသားစုဟာ Sanskriting အကျင်းတော်ကနေ American လူပဲအကျင်းမော်တွေကိုကာဝယ်ဖို့ဖွဲ့စည်းထားတာမဟုတ်ပဲ American လူမဲ Maswadi အတွေးခေါ်တွေကသူတို့ကိုအတူတကွစူးစီးစေခဲ့တာဖြစ်ပါတယ်1966ခုနှစ်မှာ George Jason, George Lowe, W.N. Lawrence စတဲ့လူသုံးဦးဟာလူမဲလှုပ်ရှားမှုတစ်ရက်အနေနဲ့စတင်ဖွဲ့စည်းခဲ့တာဖြစ်ပြီး US ကတော့ American အကျဉ်းထောင်တွေကလူမျိုးရေးအသားအရခွဲခြားမှုတွေကိုတိုက်ဖြတ်ဖို့နဲ့ American အစိုးရကိုဖြုတ်ချပစ်ဖို့ပဲဖြစ်ပါတယ်။အဲဒီတုန်းကသူတို့ဟာ Black Panther လှုပ်ရှားမှုလို့ဖြစ်လာစေဖို့အတွက်ရည်ရွယ်ပေမဲ့လည်းမကြခင်မှာပျောက်ကြားမိသားစုဒီယာဇွေဂိုင်းဟာယာဇွေမှုတွေဘက်ကိုလမ်းလွဲသွားခဲ့ရပြီးအခုချိန်မှာတော့အဲဒီဂိုင်းဟာအကျဉ်းထောင်တွေရဲ့ဩဇာအကြီးမားဆုံးအမေရိကန်လူမဲဂိုင်းအဖြစ်ပြောင်းလဲသွားခဲ့ပြီဖြစ်ပါသည်။သူတို့ဟာထုံးစံအတိုင်းတခြားသောရာဇဝတ်ဂိုင်းတွေလိုပဲသူတို့လည်းမူရေကုန်ကူးခြင်း၊ချင်းချောက်ငွေတောင်းခြင်းတွေကိုအထူးပြုလုပ်လုပ်ကန်ကြတာပါ။အရင်ကာလတွေတုန်းကတော့အဖွဲ့သားအစ်စ်တွေဟာအဖွဲ့ဝင်အဖြစ်သတ်မှတ်ခံရဖို့အတွက်လူပြူးအကျဉ်းမော်တအူကိုတက်ပြတ်ပြဖို့လိုအပ်ပြီးအခုချိန်မှာတော့အမေရိကန်လူမဲဖြစ်ဖို့နဲ့ဂိုင်းရဲ့ပြဋ္ဌာန်းချက်တွေကိုယုံကြည်ဖို့သာလိုအပ်ပါတော့တယ်။ The First Capital Common ကဲဒီအဖွဲ့ကတော့ဘရာဇီးနိုင်ငံကဖြစ်ပြီးသူတို့ကို PCC လို့လည်းခေါ်ဆိုကြပါတယ်။1990ခုနှစ်မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးအဲ့ဒီဂိုင်ဟာ South Polo အကျဉ်းထောင်ကတစ်ဆင့်နေရာအနှံ့ကိုပြန်နိုင်ခဲ့ပြီးလက်ရှိအချိန်မှာတော့အဖွဲ့ဝင်ပေါင်း 2,000 ကျော်ပါဝင်တဲ့ဘရာဇီးနိုင်ငံရဲ့အကြီးမားဆုံးရာဇဝတ်ဂိုင်းတစ်ခုအဖြစ်ပြောင်းလဲသွားခဲ့ပါပြီ။2001ခုနှစ်တုန်းကလည်းအဖွဲ့သားတွေဟာအကျဉ်းချနေခဲ့ရင်လည်းလာစဉ်ကြီး16ဒေါ်လာပေးကြရပြီးတကယ်လို့သူတို့ဟာအကျဉ်းနောက်ပြင်ပမှာဆွေတော့ဒေါ်လာ320ပေးဆောင်ကြပါတယ်။အဲ့ဒီအပြင်လူတိုင်းကိုလည်းအဖွဲ့ဝင်ဖြစ်လက်မခံသေးပဲတူညီတဲ့အချက်ကတော့တင်မှာတခြားသောအဖွဲ့ဝင်တဦးရဲ့ထောက်ခံချက်ရှိဖို့နဲ့စပွန်ဆာ3လောက်အထိရှိနေဖို့လိုအပ်ပါတယ်။စတင်ဖွဲ့စည်းစဉ်ကတည်းကသူတို့အဖွဲ့ဟာ South Polo မြို့ကအကျဉ်းနောက်တွေကိုထိန်းချုပ်ဖို့ရည်ရွယ်ခဲ့တာဖြစ်ပြီးအခုချိန်မှာတော့သူတို့ဟာ90ရာခိုင်နှုန်းကျော်ကိုလွှမ်းမိုးနိုင်ခဲ့ပြီဖြစ်ပါတယ်။ဘရာဇီးပြည်နဲ့28ခုမှာ22ခုနဲ့နယ်စပ်တွေကိုပါလွှမ်းမိုးထားနိုင်ပြီးဗန်ဓမြတိုက်မှုတွေကနေနှစ်စဉ်ဝင်ငွေဒေါ်လာ140ကျော်အထိရရှိတတ်ကြပါတယ်။မာရာဆာဗာထရူချာကဲဒီအဖွဲ့ကတော့ကမ္ဘာပေါ်မှာအရန်ငါးဆုံးနဲ့အကြီးမားဆုံးရာဇဝတ်ဂိုင်းအဖြစ်မှတ်တမ်းတင်ခံရပြီးအဖွဲ့ဝင်ပေါင်း 9,000 ကျော်ရှိပါတယ်။ဒီအဖွဲ့ဟာ Central America မှာရှိတဲ့အကြောင်းဖော်ပြထားပြီးမယ်တကယ်တမ်းတော့သူတို့ဟာ California ပြည်နယ် Los Angeles မြို့မှာ1980ကနေ1990ခုနှစ်ဝန်းကျင်အတွင်းစတင်ခဲ့ကြတာဖြစ်ပြီးရည်ရွယ်ချက်ကတော့ရွှေ့ပြောင်းလာတဲ့ Central America တွေကိုခုခံပေးဖို့ပဲဖြစ်ပါတယ်။ဒါပေမဲ့လည်းမကြခင်မှာပဲရာဇဝတ်ဂိုင်းတစ်ခုအဖြစ်ပြောင်းလဲသွားခဲ့ရပြီးမူရေးဆေးဝါးလုပ်ငန်းတွေ၊ကြေးစားလူသက်ချင်း၊ခိုးယူမှုပြန်ပေးဆွဲမှု၊လက်နက်ရောင်းချခြင်းနဲ့တရားဝင်ပြည်တွင်းမှာနေထိုင်ခြင်းစတဲ့ရာဇဝတ်မှုတွေအလုံးကိုလုပ်ကင်ခဲ့ပါတယ်။သူတို့ရဲ့လှုပ်ရှားမှုတွေဟာ Central America နိုင်ငံတွေမှာအများဆုံးတွေ့ရလေရှိပြီးသူတို့ဟာအကြမ်းဖက်မှုတွေကိုလည်းကျူးလွန်တယ်လို့တချို့သောနိုင်ငံတွေမှာဆိုရင်တော့သူတို့ဟာအစိုးရထက်တောင်ဩဇာကြီးမာနေကြပါတယ်။ American အလဲပိုင်းနိုင်ငံတွေဖြစ်တဲ့ El Salvador နိုင်ငံမှာဆိုရင်လည်းနိုင်ငံရဲ့64ရာခိုင်နှုန်းကျော်မြို့နယ်262မြို့နယ်ကျော်အထိဒီဂိုင်းဟာထိန်းချုပ်ထားကြပါတယ်။အဖွဲ့အစည်းအဖြစ်ရှောက်ထားသူတွေဟာပြိုင်ဘက်ဂိုင်းတွေတရှိရာအိန္ဒိချင်းနိုင်ငံတစ်ခုကိုမဖြစ်မနေသွားပြီးအဲ့ဒီတွေကအဖွဲ့အစည်းတဦးကိုတပ်ဖြတ်တာအပြင်းထန်ရိုက်နှက်တာမျိုးပြုလုပ်ရပါတယ်။တကယ်လို့တင်ဟာမာရာဂိုင်းမိသားစုဝင်ဖြစ်သွားပြီးဆိုရင်တော့တေဆုံးချိန်အထိမိသားစုဝင်အဖြစ်သာနေထိုင်ရတော့မှလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့အန်ဒီရဲ့အများဆုံးနဲ့ကြောက်စရာအကောင်းဆုံးရာဇဝတ်ဂိုင်းတွေကတချို့ကိုစူးစီးတင်ဆက်ပေးခဲ့တာပါ။ဒီဂိုင်းတွေထဲမှာဘယ်အဖွဲ့တွေကိုပရိသတ်တို့အနေနဲ့အန်အသိမိတယ်လဲဆိုတာကိုလည်း comment မှာပါဝင်ဆွေးနွေးပြလိုက်ပါ။အစီအစဉ်လေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။